ညာတော့အဖြစ်နော်ကျွန်တော်တို့ဒီ tablet လိုပါသုံးလို့ရတဲ့ 2-in-1 laptop တွေကိုကျွန်တော်တို့က recommend သိပ်ပြီးတော့ပေးတာမျိုးမရှိခဲ့ဘူးလွန်ခဲ့တဲ့နှစ်ကထွက်တဲ့ 2-in-1 laptop တွေကကြတော့နှစ်မျိုးလုံးသုံးရတော့တိတ်မမိုက်ဖင်းနဲ့ဟိုမြောက်ဒီမြောက်ဖြစ်နေတာများတယ်တာမဲ့ issue တွေ battery life တိတ်မခံတာမျိုးတွေလည်းဖြစ်တတ်တယ်ဒါပေမဲ့ကျွန်တော်ဒီနေ့ showcase လုပ်ပေးမဲ့ Zenbook Flip 14 OLED ကကြတော့ရှာပါပါတကယ်ကိုရှာပါပါကျွန်တော်တို့ recommend ပေးခြင်းနဲ့ 2-in-1 laptop ထဲမှာပါတယ်အသေးစိတ်ကိုဆက်ပြောပြမယ် Okay TBH Labs နေကြိုးလို့ပါတယ်ဒီ 2-in-1 laptop တွေရဲ့အဓိကအားသာချက်ကတော့ဘာလာ download ရတာပဲ versatile ဖြစ်တာပေါ့နော် laptop လိုပဲသွားမလား tablet လိုပဲသွားမလား 10 mode နဲ့ပဲသုံးမလားနော်ပုံဆွဲဖို့အတွက် drawing tablet ဆန်ဆန်သုံးမလားအဲ့ဒါတွေအကုန်လုံးကို device တစ်ခုတည်းအနေနဲ့လုပ်လို့ရတယ်ဒါပေမဲ့ခုနကပြောခဲ့သလိုပဲ 2-in-1 laptop တော်တော်များများကအကုန်လုံးတော့သုံးလို့ရပါရဲ့ဘယ်ဟာမှကောင်းကောင်းသုံးလို့မရဘူးဆိုပြီးတော့ဥရွှင်ကြီးဖြစ်သွားပြီးတော့ flop သွားတာများတယ် use case တွေအကုန်လုံးမှာသုံးလို့ကောင်းတဲ့ 2-in-1 laptop တစ်လုံးဖြစ်လာဖို့တော်တော်လေးခက်တယ်ဒီ laptop မှာတော့နည်းနည်းလေးကွာခြားချက်လေးတွေ့ရတယ်ပေါ့နော်ဒီ laptop မှာအဲ့လိုမဟုတ်ပထမအဆုံးအနေနဲ့ဒီလိုမျိုး 2-in-1 laptop တွေမှာ build quality ကတော်တော်လေးကောင်းမွန်လို့တယ်ဘာဖြစ်လို့လဲဆိုတော့ဒီကောင်တွေကနည်းနည်း abuse လုပ်ခံရတယ်နော် display ကိုခောက်လိုက်၊ကွေးလိုက်၊ပြန်ဖြန်းလိုက်လွယ်ချက်ထည့်လိုက်လက်ကနေတဲလိုက်လက်နဲ့ဖိလိုက်ပန်နဲ့ဖိလိုက်နော်မျိုးစုံသုံးတာပုံမှန် laptop တွေမှာလိုမျိုးစပွဲလေးပေါ်တင် display လေးဖွင့်သုံးတာမျိုးမဟုတ်ဆိုတော့အထီးအတွေ့ပိုများတယ်ပေါ့နော်ဆိုတော့ 2-in-1 laptop တွေကို plastic chassis သုံးထားတာမျိုးဆိုလို့ရှိရင်ဝောင်ရှေးဝေးရရှောင်နေတယ်သုံးတာတိတ်မကြခင်မဲ့သူကရွယ်ပလဲပြီးတော့ခဏလေးနဲ့လစ်သွားဖို့များတယ်ဒီ Zenbook Flip 14 OLED မှာကျတော့ full metal build နဲ့အဲ့လိုမျိုးမဖြစ်အောင်လို့တိတိကျကျလေးလုပ်ပေးထားတာကိုတွေ့ရတယ်နေရာတိုင်းကတောင်းတောင်းတင်းတင်းလေးရှိတယ် flex ဖြစ်နေတဲ့နေရာလုံးဝရှာမတွေ့ဘူးပြီးတော့သူက hinge ကိုပါသူက metal hinge နဲ့လုပ်ပေးထားတော့တော်တော်လေးတောင်းတောင်းတင်းတင်းဖြစ်တယ်ကိုကြိုက်တဲ့ position မှာထားလို့ရအောင်အထိမာတယ်ဒါပေမဲ့လည်းဗလာကြီးနဲ့မှဆွဲဖွင့်လို့ရမယ့်အနေအထားမျိုးကျက်နေတာမျိုးတော့လည်းမဟုတ် laptop mode မှာအခုလိုမျိုးကြောတက်လာတဲ့ Argo Lift ပုံစံလေးဖြစ်အောင်လုပ်ပေးထားတယ် tablet mode အနေနဲ့သုံးဖို့အတွက်ကိုသူက360 degree ထိခောက်ချလို့ရတယ်ဒီညမှာမကြိုက်တာတခုတော့ရှိတယ်အဲ့လိုခေါက်လိုက်လို့ရှိရင် display နဲ့အောက်က housing နဲ့ကတညီတည်းဖြစ်မနေဘူးအပေါ်ဘက်စွန်းလေးမှာထွက်နေတာမျိုးရှိတယ်ပြီးတော့ metal housing ကိုမှဒေါင်ကျိုးကွေးတွေကသူက sharp ဖြစ်နေတယ်ဆိုတော့လက်ထဲမှာကန်ရတာစူတူတူလေးတော့နိုင်တယ်ဆိုတော့ tablet mode မှာလက်ထဲမှာအချိန်ကြာကြီးကန်လို့တော့အဆင်မပြေဘူး10 mode မှာထားမယ်ဆိုရင်တော့တော်တော်လေး stable ဖြစ်တယ် angle မျိုးစုံထားလို့ရတယ် display ဘက်မှာလည်းကျွန်တော်တို့မြင်နေကြ Asus Zenbook တွေရဲ့ပုံစံတိုင်းပဲ minimal ဖြစ်တယ် Pro Art logo ကို abstract line ပုံစံမျိုးလောက်လေးပဲပါတယ် Asus Zenbook ဆိုတဲ့ logo တေးသေးလေးကိုအောက်နားလေးမှာကတ်ပြီးထည့်ထားတယ် laptop ရဲ့အထူက 15.9mm ရှိတယ်အလေးချိန်က 1.5 kg ဆိုတော့14လက်မ laptop တစ်လုံးအနေနဲ့မှာတော်တော်လေး portable ဖြစ်တယ်ပေါ့နော် tablet အနေနဲ့သုံးမယ်ဆိုရင်တော့ 1.5 kg ကမိတ်ဆွေပေါ်တဲ့ထဲမှာမပါဘူးအရင်က showcase လုပ်ခဲ့ဘူးတဲ့ gaming 2-in-1 ဒီဟောလေ Flow Z13 အဲ့ကောင်ထက်တော့ပိုလေးတယ်ဘာလို့ဆိုဒီကောင်က full metal chassis ဖြစ်သွားတာကြောင့်လည်းပါတယ်ဆိုတော့ tablet mode ကိုစပွဲပေါ်မှာချပြီးတော့ဒါမှမဟုတ်ပေါင်မော်တင်ပြီးတော့ပုံဆွဲရုံလောက်ပဲသုံးတာကောင်းလိမ့်မယ်အဲ့ရထဲမှာရုပ်ရှင်ယူကြည့်တာဘာညာမျိုးတော့ recommend မပေးဘူးဒီ weight နဲ့ဒီ sharp ဖြစ်နေတဲ့ကောင်နဲ့မျက်နှာပေါ်ကျရင်ဆေးကန်းသွား2ချက်3ချက်လောက်တော့ချုပ်သွားနိုင်တယ်သူ့ရဲ့ webcam မှာ IR blaster လည်းပါတယ်ဆိုတော့ face unlock လည်းသုံးလို့ရမယ် webcam quality ကလည်း Full HD resolution ထိရတယ်keyboard နဲ့ trackpad ကအရင် showcase လုပ်ခဲ့ဘူးတဲ့ Zenbook 14X နဲ့တော်တော်လေးဆင်တယ်တူတူပဲလို့တော့ပြောလို့ရတယ်တူတူပဲထင်တယ် travel က Zenbook 14X မှာလိုမျိုးပဲ 1.4mm ထိရတယ်ဆိုတော့ comfortable laptop တစ်လုံးအနေနဲ့မိုက်တယ် key space တွေကလည်းကျဲတယ် feedback ကလည်း strong ဖြစ်တဲ့တော့ဖြစ်တယ်ဆိုတော့စာရေးရတာတက်တော့တက်တာရှိတယ် backlit ကတော့ဒီကောင်အဖြူပဲ level 3 cm ထိချိန်လို့ရတယ်အမြင့်ဆုံးထိတင်ထားမယ်ဆိုလို့ရှိရင်တော့တော်တော်လေးလင်းတယ် trackpad ကအခုမြင်ရတဲ့အတိုင်းအကျယ်ကြီးပဲ gesture တွေသုံးလုံးကောင်းတယ်ဒီ glass surface mode လို့ smooth and accurate ဖြစ်တယ်ရှာကြင်ပြီးတော့အပြည့်ပြောရမယ်ဆိုလို့ရှိရင်တော့ stylus support က display မှာပဲပါတယ်Pro Art Studio မှာလိုမျိုး trackpad မှာမှန်နဲ့သုံးလို့တော့မရဘူးအဲ့လိုသာသုံးလို့ရမယ်ဆိုရင် creator တွေအတွက်တော့ပိုကောင်းတာပေါ့နော်ကောင်းတာတစ်ခုက Asus က stylus ကို box ထဲမှာတစ်ခါလေးထည့်ပေးထားတယ် out of the box ပဲတက်တက်ပြောင်းဝင်စရာမလိုဘူး display ကလည်းဒီ laptop ရဲ့ strong point တွေမှာပါတယ်သူ14လက်မှာ 2.8K OLED 16:1 ratio ဖြစ်တဲ့အတွက် vertical space တွေလည်းကျဲတယ်400 nits typical brightness နဲ့950 nits HDR brightness တွေရမယ်ဆိုတော့ outdoor မှာပါအလင်းရလုံးလုံးလောက်ရတယ်ပေါ့နော်နောက်ထပ်ကောင်းတာတစ်ခုက90Hz refresh rate ဆိုတော့ပုံဆွဲတာပဲဖြစ်ဖြစ် scroll လုပ်တာပဲဖြစ်ဖြစ် touch နဲ့သုံးတဲ့အချိန်မျိုးတွေမှာ60Hz ဆိုင်အများကြီးပို့ပြီးတော့ fluid ဖြစ်တယ်ဒါဖုန်းကိုလည်း refresh rate နဲ့သုံးနေတဲ့သူတွေဆိုလို့ရှိရင်ပို့ပြီးတော့ appreciate ဖြစ်လိမ့်မယ်90Hz နဲ့ 60Hz ကတော်တော်လေးကိုကွာတာ
OLED panel ဖြစ်နေတဲ့အတွက် contrast ကလည်းတော်တော်ကောင်းသလို true black လည်းရမယ် color coverage မှာလည်း 100% sRGB ရမယ် Adobe RGB ကို 98% ဆိုတော့ coverage ကကောင်းပြီးသားပေါ့နော်ပြီးတော့ color memo အတွက်ကိုလည်း Pantone validated ဖြစ်ပြီးသား delta E value ကလည်း 1.7 ဆိုတော့ photo video editing graphics design works အကုန်လုံးအတွက်ကောင်းကောင်းအဆင်ပြေတယ်ရုပ်ရှင်ကြည့်မယ်ဆိုရင်လည်းလုံးဝစိုးတောက်နေတဲ့ color တွေနဲ့ကြည့်လို့ရမယ်သူ့မှာပါတဲ့ downfiring speaker ကလည်း laptop တစ်လုံးအနေနဲ့အသံ quality တော်တော်လေးကောင်းတယ်ပေါ့နော် base ကတော့အရင်ကြီးမရှိဘူးပုံမှန်ရုပ်ရှင်ကြည့်တာမျိုးတို့ video call ပြောတာမျိုးတို့ vocal focus အသံတွေက good တယ်ပေါ့နော် mix တွေကောင်းတယ်ပေါ့ base များတဲ့တခြင်းတွေနားထောင်မယ်ဆိုရင်တော့တခုခုလိုနေတယ်လို့မျိုးခံစားချက်မျိုးရတယ်ပြီးတော့အသံနဲ့အရင်မကျဘူးပို့စရတော့ convertible laptop တစ်လုံးအနေနဲ့တော်တော်လေးဆွန်ဆွန်လေးရှိတယ်။သူက USB Type A တစ်ပုတ်ပါတယ်။ PD နဲ့ Thunderbolt 4 ရတဲ့ USB-P port နှစ်ခုအပြင်ကို HDMI port ပါထည့်ပေးထားတာတော်တော်လေးအဆင်ပြေတယ်။ dongle ဆောင်းရမယ့်အကြောင်းရင်းသိမရှိတော့ဘူးပေါ့နော်။ performance အတွက်ကကြတော့ကျွန်တော်ရထားတဲ့ review နဲ့က Intel ရဲ့ Core i5 1340p ကိုသုံးထားတယ်။သူက12 core 16 thread CPU 4.6 GHz clock speed ရမယ်။ဒီ P series CPU တွေကအရင်တင်းနဲ့ light laptop တွေမှာသုံးနေကြ U series တွေထက် performance ပိုကောင်းတယ် TDP လည်းပိုများတယ်။သူ28 watt လောက်ထိ TDP ရတယ်။ဆိုတော့ photo editing တို့ 4K video editing တို့အတွက်ကိုကောင်းကောင်းသုံးလို့ရတဲ့အထိ performance ကရတယ်။သူရဲ့ benchmark တွေကလည်း performance ကဒီ Apple ရဲ့ Silicon ပေါ့နော် M2 နဲ့မတိမ်မင်းလောက်ရှိတယ်။ performance ကောင်းတယ်လို့ပြောလို့ရတာပေါ့။ဒါပေမဲ့ performance ကပထမဦးစားပေးဆိုရင်တော့ဒီကောင်ဝယ်မဲ့အစား Core i9 3900 HD ပါတဲ့ Zenbook 14X OLED ကြီးကတော့အများကြီးပုံမိုက်တယ်။ GPU ကတော့တသက် dedicated ထည့်ပေးထားတာမျိုးမရှိဘူး။ integrated Iris Xe graphics ပဲပါတယ်။ဆိုတော့ CPU benchmark တွေကိုဒီမှာပြပေးထားမယ်။ဒါမှပိုင်းမှာလည်းကျွန်တော်တို့သတိထားမိရတဲ့လောက်ကတော့အရင်ပူတက်လာတာမျိုးမရှိဘူး။ benchmark test မှာပုံမှန်လောက်ပဲဒါပေမဲ့benchmark score ကဒီ CPU မှာပုံမှန်ရှိတဲ့တာထက်နည်းနည်းလေးတော့ပိုနေတယ်ဆိုတော့တမန်တိုးတင်းလေးတော့အနည်းနဲ့အများရှိပုံရတယ်။ fan ကလည်းပုံမှန်အဖြစ်မကြားရတဲ့လောက်ပဲ။ဆိုတော့ performance တက်နည်းနည်း noise ဘက်ကိုပို့ပြီးတော့ဦးစားပေးထားတာပေါ့နော်။ battery ကကျတော့75 watt hour battery ပါတယ်။ battery life မှာကweb browsing သုံးမယ်ဆိုလို့ရှိရင်8နာရီဝန်းကျင် video streaming မှာ9နာရီဝန်းကျင်တော့ရတယ်ဆိုတော့အရင်ကြီးအားခိုင်တဲ့ထဲမှာမပါဘူးဒီ laptop တွေအတွက်ကတော့ပုံမှန်လောက်ပဲပေါ့နော်အပြင်သွင်းမယ်ဆိုလို့ရှိရင်တော့2နာရီနီးပါးလောက်သွင်းရမယ်အဆုံးသက်ပြောရရင်ဒီ laptop မှာတော့ build quality တက်တော့တင်းရှိတာတို့တော်တော်လေးကောင်းတဲ့ OLED panel ပါနေတာတို့အဲ့ဒါတွေကတခြား 2-in-1 laptop တွေထက်ပိုပြီးတော့ကောင်းတဲ့အချက်တွေလို့ပြောလို့ရတယ် performance ကလည်းလုံလုံလောက်ရှိတယ်ဆိုတော့ခင်ဗျားက stylus သုံးဖို့လိုတဲ့ graphic designer ပဲဖြစ်ဖြစ်နော် portable studio လိုနေတဲ့ video photo editor ပဲဖြစ်ဖြစ်ဒီ laptop ကိုသဘောကျဖို့များတယ်ဈေးကလည်း$1099 1100ပေါ့နော်ဆိုတော့ကျွန်တော်အမြင်နဲ့မှာတော့တန်တယ်လို့မြင်တယ်ဆိုတော့ခင်ဗျားတို့ရော 2-in-1 laptop တွေထဲမှာဘယ် laptop ကိုကြိုက်လဲဒီ Zenbook Flip 40 OLED ကိုရောဘယ်လိုမြင်လဲအောက်က comment ထဲမှာမြောက်ဆွေးနွေးညှိနှိုင်းခွင့်လာလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့